bản đồ này. Nghe nhạc xạo ấy. Yeah, yeah. Nhìn nhạc ở bài xe là lên ngắm tiệm. A ti de na ma shi de bwa so de bi dan de ga ma de ko shao pwe mien da ho shi ma ba de mien ya le mien du dot kha le yin bwa tha lai ba pyo ni do ba bu khyaw ta yi mien ba de sin la on tan ni de fi de pya taw phyat sin de li gaung mya so bi se bo twet zat de le ni da kan ni de si chaung la sai bo le mi swae ni bi so ro ga ma shao chin shao chin ne be ain bian kae de bo da so da le ma lo ro ba sin la chi mien ma shi de shong chi jet so da ne pat tat pi do ပြပါမင်းပါတိလေငါမတော့ချင်းလာရှိတယ်အခုဒီတော့ရှင်းစရာရှိတယ်အဲ့ဒီယုံကြည်ချက်ဆိုတာကြီးကိုဘွားနဲ့ထပ်သူရှင်းကကြည့်တယ်မင်းထပ်ဖို့ခက်ခဲတဲ့သူတွေကောငါထပ်ဖို့ကြက်တဲ့သူတွေရောသူနေတဲ့ကပါကြီးတဲမှာမင်းတို့ငါတို့လည်းမလူတွေပေါ့ရရကိုကောင်းနဲ့ဆုံးဖြတ်ပါချားဆိုတာမရှိတဲ့မင်းရဲ့ကိုပိုင်ဘွားတဲမှာမှားကိုရှာကြည့်ပြီးတော့မှလုံးသားနဲ့သုံးသက်ဒီပြင်တွေလာဒါမှမဟုတ်ရွှေငွေတွေလာဒါမှမဟုတ်ပြင်းပြင်းတွေကပေးတဲ့ဝိတ္တတွေဘွားတဲမှာပဲရှိရှိနေမလားမစင်လားလေမစင်လားပေါ့လောလောဆယ်မင်းကမင်းကိုထောင်ကြမ်းမန်းအောင်မတိတဲ့ထောင်တဲကချင်းစားပေါ့စင်းလာတာလည်းများပြီထားအိမ်တော်ရှောက်တော်မှာပဲဆက်ဆက်ပြီးတွေးကြည့်လိုက်တော့မိကငါကိုဟောက်တော်မှာပဲလက်ထဲကဘီယာပလင်းကိုကောင်းမော်ကဝဲပလိုက်တဲ့ဝေးကိုလိုချင်တဲ့နေ့တွေပွားတယ်နေ့တော့ငါစစ်ကိုရောက်တော်လာမယ်အွန်ဟူးပြစ်လာမှာပေါ့ကွာဟျောက်တိုင်းမင်းအိတ်စော်လေးကိုမေးပြပြီးတော့တိရှာပါတော့ကွာဒီလိုမျိုးပြစ်ရှာလာပြောကြတဲ့ပေါ်တာတွေကြားတယ် Yeah သူကြောင့်ပဲချစ်ဆိုတာနဲ့ချင်းဆိုတာကဖြစ်လာတာပေါ့ဗျာလူဆိုတာမှားနဲ့မကင်းပါမှန်ဆိုတာမပြင်းတဲ့ရင်မချိန်လုံးကရှိုးအပြည့်နဲ့သူများတွေလိုပြင်ထွက်ချင်တာဒါလည်းမဆမ်းပါဘူးပဝင်းချင်းကတော့မြေကချင်းကြမင်းပြောနဲ့ငါမေတောင်မှငါပုံကြည့်ပြီးတော့ရင်ကျက်ချင်းသွားမိဘဆိုရင်ပြောနဲ့တောင်းဝိုင်းတွေကြားထဲမှာပြင်းတာတက်ဆိုတဲ့ကောင်းနေတဲ့မင်းကိုသူတို့ကခိုင်းနိုင်နေကြတဲ့ကဒါတွေကိုကျူးဆိုင်နေပြီးတော့စိတ်တက်မင်းပြိုင်ပြိုင်တွေကြားနဲ့ကွာမင်းတို့လိုငါတို့လိုလူတွေကသူတို့မြင်မှရိုင်းဆိုင်နေကြစမယ် Yeah စိတ်ဓာတ်တွေပိုင်းမကြကွယ်ပြားအားကြားဖြတ်ခဲ့ခါလေးမှမခံနိုင်တဲ့ခါပြုံးပြုံးလေးနားရင်ချက်ထက်ဒီလိုပဲပွားဆိုတာကချိုးတလက်ခါတဲ့ရက်လက်စိတ်ညစ်စရာတွေဖြည့်ဖြောက်ဖို့အတွက်ပါဇက်ခဲကိုခါတဲ့ရက်ထက်မျက်လုံးကိုမိတ်ကမော့ပလိုက်တင်းညံတင်ပဲနေတဲ့ခါစဉ်းစားညံတဲ့ပကောင်းကိုလျှော့ရမုန်းကြနဲ့မာနာတွေလျှော့လိုက်တီးခန့်ကြည်စမ်းပါကွာနေတဲ့ရင်ကြည်နဲ့မှာနှွေးမတော်အေးအေးဆေးဆေးနေတဲ့ရင်လေဖြတ်မှာလူချေတိတ်နေပါလားဒါမှမဟုတ်နှကင်းကနှွေးတဲ့တခြားတဲ့မှာလူတွေပူတွေပိတ်နေပါများလို့ဒါမင်းကကောင်းကင်ကိုမြူတွေဖိတ်စီရွာချအင်းမြတဲ့ညာချမ်းကြီးကိုခံစားတတ်တဲ့လူတွေအိတ်နေပါလားလူတွေအိတ်နေပါလားလူတွေအိတ်နေပါလားရပါရပါစပ်ဖွင့်တာတို့တက်ဖို့တုံးချကြတယ်ခင်မီဖို့ကောင်းစင်အောက်မှာပဲလူတိုင်းဘွားတွေလုံးဘွားပါခဲ့ရုံထွက်ခဲ့ရုံမြကြတယ်ဦးဆောင်ပြီးရုံထွက်ပြတယ်ကောင်းဆောင်ကောင်းနေဆိုဆုံးသွားကြတယ်ဘာလို့လဲဖြေရှာကြည့်မယ်ကွာဒီခောက်တွေးပြင်ဖုန်းများထားခဲ့ခက်ခဲဆိုတာကြီးကိုမေးပြီးအာယုံဖဲတုံးလာပြောပတ်စံလို့တန်ပြဆဝိုင်းကိုမင်းကမိကိုမြဲတုံးချတော့တဲတွေလည်းကွဲအောင်မှာပေါ့လွဲတွေနဲ့ကွဲတွေနဲ့ပိုင်းတွေကိုကြုံပြန်နောက်ဆုံးမှတည်ရမရှိကြီးတာဆွဲလုံးတော့ကိုဒီကလို့ထင်တာလုံးဝဟုတ်ကြမှာမှန်ကျန်တဲ့ရီယာကိုမမြင်မကောင်းတဲ့ရှုပ်ပွားလာပြန်ဒီကောင်ရှောင်းဝါးဝါးနဲ့ရှေးဆိုင်တိုးတက်မှုကနှုတ်ပြမှာမှန်လို့မျက်နှာသားတွေရှုံ့သွားမှာထန်ပြီးပြောလဲကျုပ်ဘဝမှာလောကတာကံလောကတာကံအကျုပ်ဘဝကလည်းအဘဝကိုရှောင်းနေတယ်မတူဘူးတင့်ရှာတယ်